ရွာပြည်သူများခင်ဗျာဘိုးရောနာကုန်းကြီးရွာရွာသူရွာသားများ၏ရှစ်ကြိမ်မြောက်စုပေါင်းအာရုံစုံလောင်းလူပွဲမကျင်းပါမီချိုးတင်ပြင်ဆင်ရမှာလဲမိုးများရွာသွန်းနေမှုများကြားမှာရွာသူရွာသားများ၏စီလုံးမှုဖြင့်မိုးရွာသွန်းမှုကိုအန်သူကပြင်ဆင်ခဲ့ကြတာပဲဖြစ်ပါတယ်လေးစားပါတော်ရပြည်သူညီကိုမတော်များလုံးမဲ့မင်္ဂလာပါခင်ဗျာရပြည်သူများခင်ဗျာဒီနေ့ကဆိုတော့ကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေအတွက်အထွတ်မြတ်တာနေထူးနေမြတ်ဖြစ်တဲ့သံဃာမိုးလာပြည့်နေပဲဖြစ်ပါတယ်ခင်ဗျာရပြည်သူများခင်ဗျာဒီနေ့သံဃာမိုးလာပြည့်နေမှာကျွန်တော်တို့ခုရောက်ရှိနေနေရာတော့ရောင်တိုင်းဒေသကြီးမော်ဘီမြို့နယ်ဗုဒ္ဓနာကုန်းကျေးရွာရောက်ရှိနေတာဖြစ်ပါတယ်ခင်ဗျာရပြည်သူများခင်ဗျာဒီသံဃာမိုးလာပြည့်နေရဲ့အာယုံသက်ချိန်အခါမှာဆိုရင်တော့ဗုဒ္ဓနာကုန်းကျေးရွာရဲ့ကျေးရွာသူကျေးရွာသားများစုပေါင်းပြီးတော့ရှစ်ချိန်မြောက်ရွာသူရွာသားများစုပေါင်းကျင်းပါတယ်အာယုံသွန်းလောင်းလူပွဲကြီးကိုကျင်းပပြုလုပ်နေတာဖြစ်ပါတယ်ခင်ဗျာရွာသူများခင်ဗျာဒီအာယုံသွန်းလောင်းလူပွဲကြီးမှာဆိုရင်တော့တန်ခါပေါင်း1000ဝန်းကျင်ကိုလောင်းလူသွားမှာဖြစ်ပြီးတော့ဒီအာယုံသွန်းလောင်းလူပွဲကြီးကျင်းပနေမှုများရွာသူများလည်းကျင်းဥတရာပွားများနေနိုင်မှုအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရွာသူများခင်ဗျာမော်ဘီမြို့နယ်ဘိုးတော်နာကုန်းကျေးရွာရွာသူရွာသားများ၏ရှစ်ကြိမ်မြောက်စုပေါင်းအာယုံသွန်းလောင်းလူပွဲမှာတော့ချေးရွာနီပတ်ဝန်းကျင်ဖုန်းတော်ကြီးကျောင်းများမှာတန်ခါပါ1000ဝန်းကျင်ကအာယုံသက်ချိန်နဲ့9နာရီခွဲဝန်းကျင်မှာစတင်လောင်းလူခဲ့တာပဲဖြစ်ပါတယ်ခင်ဗျာဘိုးတော်နာကုန်းကျေးရွာ၏စုပေါင်းအာယုံသွန်းလောင်းလူပွဲကြီးစတင်လောင်းလူခြင်းမှာလဲမိုးများတီးထန်စွာရော့သွင်းခဲ့ပြီးတန်ခါတော်များမှာမိုးရေထဲမှာပင်စွန့်ငင်ကြောက်ရွံ့ခဲ့ကာရွာသူရွာသားများမှာလဲတီးထန်စွာရော့သွင်းနေသောမိုးရေကိုအံ့သူပြီးစွန့်လောင်းလူနေကြပုံများမှာရွာသူရွာသားများ၏မြတ်ဗုဒ္ဓသာသနာပေါ်တန်ခါတော်ပေါ်ကြီးညိုတရာပေါများမှုများကိုမြင်တွေ့ခဲ့ရပြီးအလုံးပင်ဝမ်းမြောက်ပီတိဖြစ်ရပါတယ်ခင်ဗျာဟုမင်္ဂလာပါဗျာမင်္ဂလာပါဟုတ်ကဲ့ပါဗျာဦးနာမည်လေးပြောပြရအောင်ဗျာဦးကျော်ထွေးပါโอเคပါဦးဒီနေ့อ่ะဆိုရင်ဒီဘိုးတော်နာကျေးရွာရဲ့ရွာသူရွာသားတွေစုပေါင်းပြီးတော့ရှစ်ကြိမ်မြောက်ဒီစုပေါင်းဆွန့်လူလမ်းပွဲပေါ့เนาะဟုတ်ကဲ့ပါဒီပွဲဟိုစီစဉ်ပြည့်ခဲ့ပုံနဲ့ပတ်သက်ပြီးတိပြစေဗျာဩဒီပွဲလေးကတော့ကျွန်တော်တို့ကဟိုကပေါ့ဒီနေ့နဲ့ဆိုရှစ်ကြိမ်မြောက်ရှိပြောဒါပေမဲ့ဒီနေ့မှာထူးထူးခြားခြားဖြစ်အောင်ဆိုပြီးကျွန်တော်တို့ကတန်ခါအပေါက်လည်းအရင်နှစ်နဲ့များအောင်နောက်ရွာသူရွာသားတွေလည်းကုသိုလ်ဒါနပြုအောင်ဆိုပြီးတော့ကျွန်တော်တို့တရွာလုံးဒါနနဲ့စုပေါင်းပြီးတော့လုပ်လိုက်တာပါကျွန်တော်တို့အရင်နှစ်တရားဆိုရင်တော့တာမန်ပဲပေါ့ကျွန်တော်တို့ဒီကြောင်းရှိတဲ့တန်ခါနဲ့ပဲလုပ်တယ်ဒီနှစ်ကျတော့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကမုတ်ဦးတွေဒီကကျွန်တော်တို့ဆွန်လောင်းမတ်တက်တွေနဲ့တန်ခါအပောက်ကိုလည်းတထောင်ပြည့်အောင်ဆိုပြီးတော့ဒီနားမှာရှိတဲ့ကြောင်းပေါင်း73ကြောင်းပေါ့အဲ့ဒီကကြောင်းတွေကနေပြီးတော့ကျွန်တော်တို့ပင့်လျှောက်ပြီးတော့ဆရာတော်တွေပင့်လျှောက်ပြီးလောင်းလူတာပေါ့မနစ်ကားတော့ဒါထူးခြားတဲ့ဖြစ်စဉ်လေးပေါ့ဩအရန်စိတ်ချမ်းသာတော့ဗလားကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေရဲ့နေ့စဉ်နေ့တိုင်းကျွန်တော်တို့ဒါဒီရွာတွေမှာဆိုရင်လည်းအထူးသဖြင့်တန်ခါတော်တွေကိုဆွန့်လောင်းရတယ်ဆိုတာဒါဒီလိုများများဆားဆားကျွန်တော်တို့တောတွေမှာမရှိဘူးလေရွာတွေမှာမြို့ပေါ်ရက်ွက်တွေမှာသာရှိတာကျွန်တော်တို့ရွာမှာဒီလိုတန်ခါအပားတစ်ထောင်နဲ့လောင်းရတယ်ဆိုတော့ရွာသူရွာသားတွေကလည်းအယံကိုပီတိဖြစ်ပြီးမိုးတွေလေတွေမိုးရွာနေတာတောင်မှပဲဒါတူကြီးတို့မြင်တဲ့အတိုင်းပဲအင်တိုင်းအားလိုက်ပါဝင်ပြီးလောင်းလူတဲ့အတွက်ဝမ်းသာပီတိဖြစ်ရတာပေါ့မင်းမင်္ဂလာပါဗျာမင်္ဂလာပါတာရေဟုတ်ကဲ့ပါမင်းနာမည်လေးတီးပြစေဗျာဒေါ်စိန်ညလို့ခေါ်ပါတယ်ဟုတ်ကဲ့ပါမင်းတို့ဒီဂျက်ကွာကျေးရွာအနေနဲ့ပေါ့နော်ဒီနှစ်မှာဆိုရင်ရှစ်ကြိမ်မြောက်တန်ဃာတော်တွေကိုဆွန်းလောင်းလူပွဲပေါ့နော်ဒီလိုဆွန်းလောင်းလူပွဲမှာမင်းအနေနဲ့ရောဘယ်လိုမျိုးပါဝင်ပြီးတော့လှူဒန်းဖြစ်ခဲ့လဲဆိုတာတီးပြစေဗျာအမွေကြီးကတော့တက်တဲ့တကူ90ကျော်ပြီပေါ့ဒီတစ်ခါအပြော်ဆုံးလဲအပြော်ဆုံးပဲဒီမှာဒီတစ်ခါပဲမင်းမြင်မှုရပေါ့လေဒီလိုလောက်တာပေါ့လေကောင်းပါတယ်ပြောပါတယ်ဟုတ်ကဲ့ပါဗျာမေးရောပေါ့နော်ဒီလိုမျိုးတက်90ကျော်ပြီဒီလိုမျိုးပေါ့နော်ဒီတန်ဃာတော်တွေကိုဒီလိုမျိုးဆွန်းလောင်းလှူရတဲ့အတွက်ရောဘလို့ကုသိုလ်ကောင်းမှုတွေရရှိစေမလဲဆိုတော့မေးပြပြရအောင်ဗျာဒီတန်ဃာတော်ကဒီလောက်အများကြီးလှူရဆိုတာလေမေးတက်90ဆိုအခုမှပဲလှူဖို့ပါတော်တော်သက်ကုသိုလ်လည်းရပါတယ်တပီးအမေမှာတော်တော်လေးပီတိဖြစ်တယ်ဝင်းလည်းဝင်းပါတယ်ပေလည်းပေပြောပြီးအခုဒီလိုဆွန်းလောင်းရတာလေပေပြောပြီးပြောတယ်โอเคครับน้องเนติมาโอ้บ่เนาะตะลุงซุนล้างหลู่บ้วยนี่มาปาวินหลู่ล้างบ่ရှိသေးล่ะဗျရှိပါတယ်ရှိပါတယ်ရှိခဲ့ရင်ပေါ့လေမသေးရင်ပေါ့ရှိခဲ့ရင်တော့လောင်းရင်ပါတယ်စူးစမ်းပါ
ဒီအယုံဆုံးလောင်းလူပွဲကြီးပြည်မြောက်ချိန်မှာတော့ဘိုးရုံးနာကုန်ကြီးရွာရွာတို့ရွာသားများမှာစူပေါင်းအယုံဆုံးလောင်းလူပွဲကြီးတွဲဆရာတော်များထံမှာ၅ပါးတိလာစောက်တီကလူရန်မှုစုစုတို့အတွက်ရှိစေတုံးချမြပေးဝေခဲ့ပြီးတာရုံနှုတ်မတော်နာများခေါ်ဆိုခဲ့ကြပါတယ်။ ရွာသူများခင်ဗျာဒီနေ့အစောရင်ကျွန်တော်ဗုဒ္ဓဘာသာမြန်မာလူမျိုးများ၏နေရုံးနေမြဖြစ်တဲ့သံမုံလာပြည်နေဖြစ်တာကြောင့်မြန်မာနိုင်ငံနေရာနှံ့များမှာအလူပွဲများစီကားတိုင်မြင့်စွာကျင်းပနေကြပြီးမိုးရွာသွန်းမှုများဟုအန်သူကအလူပွဲများဖြစ်မြောက်ပြီးစီအောင်ဆောင်ရွက်နေကြပုံများမှာကျွန်တော်ဗုဒ္ဓဘာသာမြန်မာလူမျိုးများ၏မြေပုဒ်တော်၏သာသနာပေါ်ကြီးညိုတဲ့စိတ်များကိုထင်ရှားပေါ်လင်းစေပါရခင်ဗျာ။ ဟုတ်ကဲ့ပါဗျာဆရာကြီးနာမည်လေးတိပြစေဗျာအေးဆရာကြီးဦးစိန်ဝင်းပါဒီရွာအငိမ့်သားကျောင်းဆရာကြီးပါဟုတ်ကဲ့ပါဗျာဆရာကြီးတို့ဒီရွာဘောနော်ဒီရွာသားရွာသူရွာသားတွေစုပေါင်းပြီးတော့ဆွန်းလူလောင်ပွဲဟောဗောနော်ဆရာကြီးနေတဲ့ဘလူခန်းကဏ္ဍမျိုးနဲ့ပေါင်းဝင်ဖြစ်ခဲ့လဲဆိုတော့တိပြစေဗျာအေးသံဃာဒါနာဆွန်းလောင်းလူပွဲဒီသံဆောင်လာပြည့်နေ့မှာလောက်လာအခုဆိုရှစ်ကျင်ရှိ
ကျားရရနေပြီးတော့အောင်းအောင်းမြင်မြင်နဲ့ဦးရည်တဲ့ချတရားလဲဒီဆရာကြီးတို့လောက်သွားနိုင်တာဟာသာသနာကိုစောင့်ရှောက်တယ်လဲတစ်ခုပေါ့သာသနာကိုအားပေးတာလဲတစ်ခုပေါ့ဆရာကြီးတို့ကြီးပါဟာအမနာမှစီစီလုံးလုံးညီညွတ်နဲ့တန်ခါအပါတထောင်လောက်ကိုဆွမ်းလောင်းလူနိုင်နေဆိုတာအမနာမှခုံယူဖို့လဲကောင်းတယ်ဝမ်းမြောက်ဖို့လဲကောင်းပါတယ်ဒီတဲ့မှာကပါလीသာသနာကိုစောင့်ရှောက်ပြီးတော့ဆွမ်းလောင်းလူပဲ
Chicken Lisa, but on Yavidu Nigu Moran, Yakmatic Nate, the Zamu Labi, and touching Kama, so in all Movimune, Putona, Gonjiwa Machia, Jia to Jia Damia, Shichemia, Supa, I also long look with you, Sigatamia, so I long look at Jaraja Bagamia, Dinima, so in a Tanga, Patanjo, Mumia, Titans, or your donning with Jama, Jaya to Jadamia, so in a Gino Tra, Pamia, Sene, long look at Jaram, Yuimia, Mituya, so in a Gayo PT Pipoya, Yuimia, Jibagamia, this is in which you have been in Jarra Chicken Lisa, but on Yavidu Nigu Moran. Say, China, Jim, we jam out in a bit on a Java, the Kna. You have to be alone with Jesus, too, and then she back, Kna.